သနာလနှစ်2565ခုနှစ်ကောဇာတက္ကရာ1383ခုနှစ်တဘောရလာဇန်6ရက်ခရစ်နှစ်2022ခုနှစ်ဖေဖော်ဝါရီလနလပိုင်းဒီ6ရက်တနင်္ဂနွေနေ့ရန်ကုန်တိုင်းဒေသကြီးတက္ကူမြို့နယ်မြန်လန်း9မိုင်6ပါးလုံးမှာရှိတဲ့ရတနာအောင်မြေကျောင်းတိုက်တွင်းမှာဒီနေ့အာရုံစည်စုံစံဒီဖြင့်ပစ္စည်းလေးပါးရောအောင်စတဲ့ဆုံးစက္ကလူတိုင်းကြတဲ့ကုသိုလ်ရှင်များအောင်စုံစက္ကလူတိုင်းနဲ့မိဘဘုရားမြောက်ထိတ်ထားပြီးတော့ဘုရားတင်ကြောင်ရဟန်းကြီးဖြစ်တဲ့ဒကာကြီးဦးရှမ်းလေးတို့ဓမ္မကြီးတော်ကြီးမော်တို့ရဲ့သမီးလေးဖြစ်တဲ့ဒေါက်တာဣရှိစင်ရဲ့28နှစ်ပြည့်ဝန်းနှစ်အဖြစ်ပြုလုပ်တဲ့ကုသိုလ်ဝန်းနှစ်ရှင်ဖြစ်တဲ့သမီးလေးတော်တော်အရှိစေဒီနေ့28ပြည့်မွေးရည်နေ့စပြီးတော့မြေရန်ကိုကြီးချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေ။ကိုလည်းချမ်းသာစိတ်လည်းချမ်းသာတွင်ဆန္ဒနဲ့ပြည့်ဝပြီးတော့လောကအကျိုးတွေ၊ဘာသာအကျိုးတွေ၊သာသနာတော်ရဲ့အကျိုးတွေ၊မိသားစုရဲ့အကျိုးတွေအများကြီးဆောင်ရွက်နိုင်ပါစေ။ဒီဘဝဒီယုတ်ဒီခန္ဓာနဲ့တရားတော်များမြတ်တရားရှိခံစားနိုင်တဲ့မွေးနေ့ရှင်သမီးကောင်းယရနာလေးဖြစ်ပါစေလို့အားလုံးရဲ့ကိုယ်စားလို့ဆင်းလို့ကသာဆုတောင်းမေတ္တာပို့ပေးပါမယ်။တာလူခေါ်လိုက်နော်။အာဇုစကတူတန်ညာတဲ့သမီးလေးဒေါက်တာဣရှိစင်ရဲ့မွေးနေ့ကုသိုလ်နေဇုစကတူတန်ညာတဲ့လွန်ခဲ့တဲ့6လခန့်ကွာလွန်သွားတဲ့တခါကြီးဦးတဲကြီးမောင်ရေစုပြီးတော့ဓမ္မကြီးတော်ခင်ပြုံးနဲ့မိသားစုတွေရစကတူတန်နဲ့ကုသိုလ်တခါကြီးဦးတဲကြီးမောင်နဲ့ဒီကုသိုလ်တွေကိုတော်နေတဲ့ဘဝမှာရှိနေခဲ့မယ်ဆိုရင်လာရောက်ပြီးတော့တဏှကုံတိလန်းဆောက်ပြီးပါတရားနာပါမြန်ပြီးတဲ့အခါမှာတာလူခေါ်ပါတာလူခေါ်တဲ့မှာကုသိုလ်ထူးတွေကြောင့်တခါကြီးဦးတဲကြီးမောင်တယောက်ရောက်နေရောဘဝပုံထာနာတွေမှာကိုစိတ်နဲ့ပြန်ချင်းချင်းမှမှချမ်းချမ်းသာသာနဲ့နေထိုင်နိုင်ပါစေလို့ဆုလိုဆန်းဆုတောင်းမေတ္တာပို့ပေးပါလိမ့်အလုံးတရားနာရအောင်ဒီနေ့ဦးစင်ပါများဟောပြခြင်းလဲဆိုရင်မြတ်စွာဘုရားဓမ္မပဒစရဝဲမှာဟောထားတဲ့မန္လိကာဒီဝီဝတ္ထုဆိုတာရှိတယ်။စီတံတိဝေရသရတာသူစိတ်ထားဆိုတာ။အဲဒီကာရလေးကိုတန်စာဆင်ပြီးတော့လေဘယ်ကြွမကြမသွားစီနေလို့ဒီလိုတရားကောင်းစီလေးပြီးပြီးတော့တရားနာကြရအောင်။ဒုတိယလေဘယ်ကအမြင့်တန်းရောက်အမြင့်တန်းအနေဟိုးအနေတန်းရောက်မသွားကိုကိုကိုဒီဒီထင်းထင်းဆောင်းဆောင်းပို့လို့လာပေါ့လေ။ဒီတရားကာလလေးကိုတန်စာဆင်ပြီးတော့ဒီတရားလေးနာကြရအောင်ဒီတရားမဟုတ်ကြမနာကြသေးဘူးရှိဦးစွာနန္ဒန္တကဘာဖြစ်ရရှိကိုရအောင်အလုံးလောက်ချီတိုက်ဆိုဗုဒ္ဓဂုံတော်မင်္ဂမျိုးကုသိုလ်မြတ်တို့ရှိကိုပါဤဖျာဓမ္မဂုံတော်မင်္ဂမျိုးကုသိုလ်မြတ်တို့ရှိကိုပါဤဖျာသံဃာဂုံတော်မင်္ဂမျိုးကုသိုလ်မြတ်တို့ရှိကိုပါဤဖျာမိဘဂုံတော်မင်္ဂမျိုးကုသိုလ်မြတ်တို့ရှိကိုပါဤဖျာစေယဂုံတော်မင်္ဂမျိုးကုသိုလ်မြတ်တို့ရှိကိုပါဤဖျာသာတော်တရားနာနေကြပါတယ်များတက္ကရာမပေါင်းတော်ကောင်းတို့ဒုံမင်းတရားချစ်ခင်စေကောင်းဝိညာဘာတယ်ဆိုတဲ့သင်္ဒရောစဉ်ပရိသတ်ပေါင်းတို့သည်ပိဇာနန္ဒဂုဏဘုရားကောင်းတရားကောင်းသံဃာကောင်းနဲ့မိကောင်းဖာကောင်းဆရာသခင်ကျေးဇူးရှင်တို့ဤကျေးဇူးတော်အစုံကုန်တော်အနန္တတည်းကိုဝန္တထာနေစဉ်နေတိုင်းညစဉ်ညတိုင်းအိတ်တော်လင်တလူရိုက်တလည်းယူသေးစွာရှိခိုးလိုက်ကြကုန်ရာတတိကဲမိမိနဲ့တင့်တော်တဲ့ညတာတဲ့အစဉ်ပြေတဲ့တရားပုဂ္ဂိုလ်နဲ့ထိုင်ကြည့်လို့တရားနာကြတရားကောင်းစီကလည်းပဲကြမပေါင်းစီနဲ့ဂိမ်းဆဲဆော့တဲ့လူတွေဂိမ်းလည်းပဲပြောတာတော့မဟုတ်ဘူး
ခင်ဆိုရဲဆိုရဲကိုယ့်ရဲ့ဘဝဆင်တန်းရောက်နေတဲ့နေထိုင်အဲ့ဒီ level ကိုပြောရသော်ဗျာဓမ္မပဒကရဏတပတ်150တက်တို့ဇာလေးတွေဓမ္မပဒတွေသင်နေတာကရဏတပတ်150တက်ကြည့်တာကရဏတပတ်150တက်မှာဘုရားရှင်ဟောတယ်စီရံတိဝေရာဇရထသူစိတ်တအထောတရေရံပိဇရံဥပေတိတတင်းစဓမ္မောနဇရံဥပေတိတန်တော်ဟဝေတပိဝဝေတယံတိဒီကရာလေးကိုဘုရားရှင်ဟောတယ်ဘုသူအကြောင်းပြုပြီးဟောတာလဲဆိုတော့မဏိကမိဘာကြီးနဲ့ကောသလမင်းကြီးကိုအကြောင်းပြုပြီးတော့ဟောတာစီရံတိဝေရဇရတံသူစိတ်တာသောတရေရံပိစရံဥပေတိတတေဇဓမ္မောနဇရံဥပေတိတန်တော်ဝေတ္တပိဝေတယံတိမဟာရဇမြတ်သောမင်းကြီးတဲ့မြတ်သောဘုရားရှင်ကိုရောမြတ်ကြီးကအမှကောသလမင်းကြီးကိုဟောတာဆိုတော့မဟာရဇလို့ဒီလိုခေါ်တာပေါ့တို့မြတ်တော့တရားနာပရိသတ်တွေကိုဟောတာဆိုတော့သာရောတရားနာနေကြပါတယ်များတက္ကရမပေါင်းတော်ကောင်းတို့ဝေစင်စစ်သူစိတ်စာယရနာခုနှစ်ပါးသတိဖြင့်အလွန်ဆန်းကျေစွာပြုလုပ်ထားကုန်သောရာဇယထာဘယင်းနေစည်းတဲ့မင်းစည်းယထာတို့သည်ဇေတံတိဆွေးမြေကုန်ပြီဆွေးမြေကုန်ပါ၏ယရနာခုနှစ်ပါးနဲ့ဆန်းကျေစွာပြုလုပ်ထားတဲ့ဘယင်းနေစည်းတဲ့မင်းစည်းယထာကြီးတို့ဘယင်းနန်းတော်ကြီးတို့ဆွေးမြေကုန်ပြီတဲ့အထောထုံမြို့တရီရံပိစရံဥပေတိအလိုပဲတဲ့တရီရံပိဟောဒီခန္ဓာကိုယ်ကြီးတိတိစရံဆွေးမြေယွင်ဥပင်းကျင်းသောဥပေတိကံရောက်ရပြီယရနာခုနှစ်ပါးနဲ့ဆန်းကျေစွာပြုလုပ်ထားတဲ့ဘယင်းနန်းတော်ကြီးဘယင်းစည်းတဲ့ယထာကြီးဒီအဲ့ဒါဒီအကုန်လုံးဆွေးမြေကုန်ပြီတရေရံပိစရံဥပေတိဟောဒီခန္ဓာကိုယ်ကြီးကိုလာဟောဒီခန္ဓာကိုယ်ကြီးတွေအားလည်းဆွေးမြေယွင်အောင်မင်းလာပြီတဲ့တတင်းစဓမ္မောစရံဥပေတိတတင်းစသရောကောင်းတို့ဤဓမ္မောသရောကောင်းတရားဒီကစရံဆွေးမြေယွင်ဥပင်းကျင်းသောနောက်ဥပေတိမယောင်အဲ့ဒီမင်းစည်းတဲ့ယထာကြီးတွေဆွေးကုန်ပြီဘယင်းနန်းတော်ကြီးတွေဆွေးကုန်ပြီဘယင်းဒီကောဟောဒီဒုသားဒီရောခန္ဓာကိုယ်ကြီးရဲ့တည်တည်ဦးမင်းဦးမင်းဦးမင်းမိတော့ယူရင်းရောက်လာတယ်တဲ့ဘယ်တော့မှမဆွေးတာဘယ်တော့မှမယူရင်းတာဘယ်တော့မှမပြည့်စည်တာတော့တတင်းစဓမ္မောစရံဥပေတိသူတော်ကောင်းတရားတော့ဘယ်တော့မှမယူရင်းဘူးတဲ့ဘယ်တော့မှမဆွေးမြေ့ဘူးတဲ့အဲ့လိုမဆွေးမြေ့ဘူးဆိုတဲ့အကြောင်းကိုတန်တော်သရောကောင်းတို့သည်အဝေစင်းစစ်ဧကံအမှန်အဖြစ်တပ်ပြီးပညာရှိသရောကောင်းတို့နှင့်တတ်တဲ့အတူတကောပဝေတယံသည့်ဆွေးနွေးတိုင်ပင်နှီးနှောကြပြန်ပြီကုန်၏ဒီလိုအကြောင်းအရာတွေကိုသရောကောင်းချင်းချင်းနှီးနှောတိုင်ပင်ဆွေးနွေးကြတယ်ဆိုပြီးတော့ပြန်ရှင်ဒီတရားခါတာဟောတာအဲ့ဒီတရားခါတာရဲ့အဆုံးမှာတဲ့စာထဲမှာဘယ်လိုရေးထားလဲဆိုတော့ဒေသနာဝတ္တန်ဤအဲ့ဒီတရားခါတာရဲ့အဆုံးမှာတဲ့ဘုရားများစွာကုန်သောသူတို့သည်သောတာပတ္တိဖလာတိတိသောတာပန်စတိတို့သို့ပါဟုနေသည်ရောက်ကုန်၏တိတရားကာရနှင့်နာပြီးတော့သောတာပန်ဖြစ်ကြတယ်တိတရားကာရဟောပြပုံဉာဏ်ပြောပြအောင်တိတရားကာရဟောပြပုံစီရံတိဝေအိမံဓမ္မတေသရံတတ္တဇိတဝနိဝေရံတောမန္လိကံတေဝံအာရဘကတိတိစီရံတိဝေတိဣမံဓမ္မတေသနံစီရံတိဝေအစရှိသောတရားကားသာတေသနာတော်ကိုတတ္တမြတ်စွာဘုရားရှင်ကရောမြတ်ကြီးသည်စရဝနေစရဝအကြောင်းတော်၌ဝေရဏောတရင်တော်နေရသောမူလျက်မန္တိကာဒေဝိမန္တိကာမိဖုရားကိုအာရဘအကြောင်းပြု၍ကတိသည်ဟောတော်မူ၏ဒီတရားကားလေးရမန္တိကာမိဖုရားကြီးကိုအကြောင်းပြုပြီးဟောတာတဲ့ဘုရားရှင်သာဝတိစရဝအကြောင်းတရင်တော်နေတော်မန္တိကာဆိုတဲ့မိဖုရားပေါ့ဘုသူ့ရဲ့မိဖုရားလဲဆိုရင်ကောသလမင်းကြီးရဲ့မိဖုရားကောသလမင်းကြီးရဲ့မိဖုရားဖြစ်တဲ့မန္တိကာကိုအကြောင်းပြုပြီးဟောတာတဲ့ဖြစ်စဉ်ကတော့မန္တိကာတနေ့ရေချိုးအိမ်ရေချိုးကန်းတော့မှဝင်ပြီးတော့ခြေတော်စည်းတာတဲ့ခြေတော်စည်းနဲ့လုံကြီးလေးကိုပြင့်ပြီးတော့မှားပြီးတော့ခြေတော်ကလေးကိုစည်းတဲ့အခါမှာခန္ဓာကိုယ်ကညှို့ရှိုင်းကိုင်းတဲ့ခန္ဓာကိုယ်ရှိတယ်တဲ့တလုံးမြင်းကောင်းတွေလည်းပေါ်နေတယ်တဲ့ဒီဗျာကြီးရဲ့အဲ့ဒီပုံတန်တန်ကိုမင်းအိမ်မှာဝေးထားတယ်မင်းအိမ်ကခွေးလေးတကောင်ရှိတယ်ဒီဗျာကြီးနဲ့နီနီနော်တန်တန်မင်းမင်းခွေးချစ်တတ်တာဟုတ်ဒီဗျာကြီးအဲ့ခွေးလေးကဒီဗျာကြီးဒီလိုနေတဲ့အနေထားအောင်မြင်တော့နောက်ကနေပြီးတော့
มาตุรอเรียกเจียวเจียนเลยเจ้าหน้ามีพยานยี่สิบเจ็ดตายามีเลยอะเราก็ต้องมีเนี่ยเจ้าลีดามันยังไงนั่นยังไงนั่นยังไงเราต้องใส่สู้ต่อตุยุบเจียนเลยเนาะเพื่อจะดูดูโต๊ะสี่เดียวหัวพี่ว่าอะไรใส่สู้ต่อใส่สู้ต่อพี่เราพยานยี่นั่นเราก็ยาวละเลยครับเป็นยังไงตุยุบมาเลยเราขอเลยจ้ะขอเลยจ้ะเจ้าหน้ามาบาลุตุยุบมาเราขอละเลย แม่คุยเนี่ยนี่เราเบียวบ้านนี่เราหูล้าเราที่เราเบียวอะไรฮะเจ้าหน้ามาเออเราไม่เบียวบ้านนี่เด็กผู้ดำไม่เบียวบ้านนี่เด็กฮะตัวแม่เบียวอะไรส่วนน้ำไม่ยอมอยู่เด็กงาคุณเรียนดูดูจงนาเด็กงาคุณเรียนไม่เหมาะเทียนเสียนเสียช้าช้าดูเลยยาแม่อายุจูกันหรือเปล่าที่คุยเนี่ยที่เราไม่อยู่ในเด็กเราที่เราเบียวอะไรเด็กที่เราเบียวอะไรเด็กมีมีอะไรยันติกองยันติกองเนาะเชื่อมันจีเด็กดูมันหูมันเดียร์มันสุดสวยเนี่ยเด็ก ไอ้ยี่จูกันมันนี่เด็ดดูอยู่เด็ดที่ที่ดำเนี่ยมาก่อนนี่นั่นยังไงเด็ดสุดสุดเลยเที่ยวเที่ยวเนี่ยเที่ยวเรื่องนี้อะไรก้องก้องมองวันนี้เลยมองมาเดียร์อยู่เด็ดปวดดันดันอยู่นี้อะไรฮัลโหลล่ะก็ต้องมีเงี้ยเงี้ยเด็ดโตโตเด็ดอ่ะส่วนเชื่อมีตัวจีตัวจีตัวเด็ดเข้ามามันลีกับมีเงี้ย ที่ดาวเรียนนี่นั่งจีบอยู่ปางเดียวเลยฮะตุยมาจีเด็กสีมาเนี่ยเปียวปานนี่เลยที่รู้นั่งเดียวที่รู้นั่งเดียวเลยไอ้หนุ่มก็ต้องมีเงี้ยช่วงนั้นยังต้องอยู่บ้านลูกเดียวเลยสิเส้นเส้นที่อยู่ข้างมาอีจูข้างมาเว้นได้ด้วยที่เอาเทวีเนี่ยเอาเสด็จเนี่ยเอาเทวีด้วยเทวีมาจะส่งที่อันเนี่ยเปียวปานนี่เด็กคนนั้นอยู่มีอะไรสุดยอดที่รู้สิ่งที่อยู่ด้วยแม่เนี่ยก็ต้องมีเงี้ยมีวิญญาณเนี่ยยาวขนาดยัง อะไรมันนี่ก็มีวิญญาณก็ต้องมีดูเรื่องมหาอัตติดาดูวิธีที่เราดูเรื่องเล่าเดียวกันมาดูเรื่องได้ไม่ได้เราคุณต้องมองเห็นนะเช่นเดียวกันเราไม่ก็มีวิญญาณเส้นนั้นเลยดูเส้นนั้นที่เป็นยาไม่แม้จะวิ่งได้เพียงจังงานเล็บแต่ดาวชงจีตัวเดียงานยังไม่กังวลตัวไม่ตีบูเลยงานรถตีเลยงานยังเข้มงวดเลยเส้นเส้นเดียวที่เป็นยางานมาห้องมันอาเปียนสวยๆเราดูขนาดยังไงเลย อาบิโลเดมกังหูตูมตีหูเลยทำให้มันอาดีเลยปลุกเดียวมันเลยสวยพยายามเสียเลยที่เราหมดแล้วแต่นับบ้างก็ต้องเอากระดาษมาเสียนายบุรุษเรื่องเช่นมาคุณนั่นตูรุเรื่องที่เราหมดแล้วแต่ตูรุเรื่องที่จะเลยไหมเสียใจด้วยเสียใจด้วยเสียใจด้วยมาตัวก็เสียมีจีรีเลยที่จะเลยไหมอ๋อไอ้มกังหูพิมพ์ไม่ได้วันนี้เรื่องหมดอาพิมพ์ไม่ได้ส่วนเด็กก็ต้องวิ่งยามีเลย อ๋อวันนี้เราพูดพิมพ์ไม่ได้สุบิดอตุลุตังวิการยาเลยที่ดูจำเป็นมันนี่ก็มีวิญญาณอะไรก็จะพิมพ์ได้หน้าไปมาอดีตดาดูอีโบนี่ใจดูดีนั่นนี่ก็ต้องมีนะใจใจดูเรื่องเดียวที่ดูเรื่องเดียวเป็นมาเนี่ยดูที่การนี่เนี่ยเราเดียที่ดูเรื่องเดียวเป็นมาเนี่ยดูที่การนี่เนี่ยเราเดียที่นี่จะนิวตัวดูเรื่องย้ายเราเดียเด้นี่สิที่มาอดีตดาดูอีโลดว่าสุดเนี่ยแต่เสร็จดีกันเลยพูดไทยแต่เนี่ยเนี่ยสอบยาชิงปีดูเรื่องทีวี ไทยเนี่ยเป็นเลนตะเบี้ยชีชีเจนเอ็นเจนที่เลี้ยวอะไรมาอีวีอีเมียวยี่ด้วยมันยากไหนเนาะยากเราเด้ดาวดูมันด้วยมีเวเนติกันนี่กันละมาอาตัวด้วยมีเลนส์เราที่เราส่วนจะไปกันดูด้านเนี่ยด้านนั้นที่เราสาวดีด้านนี้ที่อันนั้นด้านนี้ดูนั่นลงมาด้วยไหนเนาะกูเด้อะไรตัวมีเราไม่ด้วยมีเวเนติบ้าเส้นสามมีเลนส์ที่ก็ต้องมีนี่ก็มาอาที่เราพิมพ์มือเด็กกี่สัง มุดานี่ดีลูกยองมีเด็กกี่สังอาคุยเนี่ยดีลูกไม่ต้องมาดีลูกเชื่อมีเด็กกี่สังที่กันว่าตุ้งสีแดงมาอ้อมไม่บินนั่งลงเต็มบิดอ่ะลงมาตายยังพี่บิดอ่ะดิมันนั่งลงมาตายยังไงสีนั่นตีตัวอะไรตัวเด็กกันนี่มาเยี่ยจีเลยเนาะถ้าเขาจะเจ้าหนี้สาวดูท่าวารีสาวดูท่าเดียรีสาวดูท่าดูดันยี่ยมยายเราท่ามาอัตติดาเนี่ยแหละอารมณ์เจ้าหนี้เนี่ยสาวดูสีดีเด้พยานี่เด้กูตัวเด็กเราท่ามยายมันนี่ก็มีมยาย ทำไมไม่ตุ้ดีกันนี่มาที่เกิดสารีตัวบิดอตุ้มโยต้าตัวบิดอผู้ดำโยมีนาดีตัวมีสิทธิ์ที่จะสวยไปอะไรอายุเนี่ยตีตัวเลยตีรถตีเดียวกันแบบเช่นเดียวกันวิจิเงียดแต่ยาวเดียวเป็นยาวตัวเลยวิจิเงียดยาวตัวเลยประเด็นนี้ก็ต้องมีเนี่ยมันนี่ก็มีเบียร์อยู่เตะบิดอชิดเอาเตะบิดอชิดเอา มันนี่ก็มีวิญญาณเด็กน้องแก่ปู่โม่ล้อเล่นชิคกี้พายนู้นไปพิเศษแต่ไปวิ่งชิดเด็กมันนี่ก็มีวิญญาณเป็นยังไงมีวิญญาณที่ไปสวยนั่นอย่างแสนเปรอะมันเกิดอะไร
那要是那不要的不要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 阿拉，我明明以前没要你那么地步，都不话要你啦，那不话要你啦，这里上也这里上地上，都这个说的不讲的不话要的啦，都不抢单，那抢单那边抢单，都姑姑不要的啦，所以讲，偏心妹妹，所以讲偏讲大的，偏讲大的，看嘛，偏心啊，提罗妹妹说了，提了提了，都没妹妹把子呢，妹妹把子，所以讲偏心啊，提成了，提成了重要的。这个地方有那个的乌江路江西的乌江的小巴比的乌江车，哪路的乌江？一边有什么？哦，那边有大小马路，没多的。那我等你边有这个在小钱的在市场那里边谈了，太多边，没没很边咯，没的边。阿路半夜家的是，可能也家的。没说边些，他妈多得得把喽。那老板呢？奥米阿爹，第二是阿里西的，第三的呢？哪的？孤独的呢？丢的？难道哎妈呀？那阿里变不了？孤独干部的丢漏的？第六孤独干部的丢漏半的呢？是不呀？这边来，这边一边边多来，边都没了，边些，我今天要你的钱，都多了那老板呀，骗我！孤独干部老板呀呢？这老第二的哪呀呢？这老少五的，都叫你少五，第六老板呀呢？我今天要你的钱，都是一点，他别没的。但是我觉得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 我不要来说你，都得这样的，都得这样的想法。所以，都干的呀。看那个，都读过那古鲁人的，看那个高难的，伢伊都米的呢。看那个没高难的，伢伊都米的呢。这个尼玛，有时候，哦，这个尼丢漏的，阿勇有没得？阿勇，那没个，有时候天啊，阿拉天比罗，阿里谁呢？天，阿里呢？不老没高难漏漏，他妈哪里个古都意思了？你帮我们讲说，那偏。他们这个你讲的，阿勇的牛逼了，讲的呢要多少没事的，他说他妈不然马来西亚人还是真礼貌，到时候我讲哪里漏的，这个你嘛讲哪里漏的，讲的不还要多少事，就讲哪里到时候漏的，比如这个你嘛嘛讲的，哎呀，我讲阿勇牛逼了，肯定的没，我讲不呢，我讲的哎呀，阿勇牛逼了，我讲的不还要多少事，那你讲没必要，不如的让漏，第二的哪里的，丢的等的，第六漏的玩意呢，危险要多。现在没来就行，为了要你来就不要想皮呀毛啊！阿拉西也要讲嘛，对吧？没有不要想，阿得讲皮来的，西也要讲都没有呀吧？过年要多，今年多嘞，我家过年弟弟多，为什么看你嘞？西也要讲多，都得讲那地要多。要说不要想嘞，明年毛没来你，屁股巴掌丢的来水呢，啥来嘛？他搞的这么不拉扯，干嘛现在了？不现在了？咋的？明年啊的，哪里个没变啊？俺老亲家弄的，没得得的。明年，谁能老王是得的？没变起的，地没变起啊？地没变起啊？个业务要搞的，是路线的，得老得哪里啊？那别送的都，啊路的别路的那都送你干，那个的你的你的那个俺也别别别送干，送的你的干你的都，叫你送路的都，让你看的都，得老孤独的路的都。第六，阿德里达达那路伊嘛嘞，这个几几年嘞，看看那路的都七八年嘞。第六路路达达，我们也讲的嘞，所以路出来嘞，马路前咯，马路内咯，路达那也就出来嘞，没修出个路，没啥地地撇到内内嘞，没啥地地撇到马路咯。你这比如嘞，古都嘞，哎呦，没有味道呗嘞。那路边慢慢撇到马路咯，你说别些啊，都没没撇好路，真惨了。我代表了那么些户的，要你那位置，都比在那里要你多少表那么些户的。阿拉先要你讲了，平常时过了那南路转转的，南路上面转，
ပြန်တဲ့ရန်တကားတွေကြောက်လာပြီဆိုတာနဲ့တူပြန်နေကိုဒနာမင်းကြီးအတိအချင်းပြင်းစင်ပြီးတော့နေရာထိုင်နေပြင်းစင်နန်းတော်ထဲမှာတေချာနေရာထိုင်နေပြင်းစင်တော့ဘုရားရှင်နန်းတော်ထဲမှာကြွားဘူးလေဘယ်ကြွားလဲဆိုယထာကျင်းကုတ်ကိုကြွားတယ်ကုစုံရင်တော့ကားထားတော့ကားခုတော်တော့ယထာတိထားတော့ယထာကျင်းကုတ်ယထာကုတော်ယထာတိထားတဲ့နေရာပေါ့နိပြင်းပြစီတွေထားတာဆိုတော့လေတသက်ချီချီဖြစ်မှာပေါ့အဲ့ယထာကျင်းကုတ်
ဝေဒီနဲ့တေချာကတ်တယ်ကပ်ပြီးတော့လျှောက်တယ်တဲ့ဘုရားရှင်ဘယ်လိုလျှောက်လဲဆိုရင်ဘုန်းတော်ကြီးတော်မူတော်မြတ်စွာဘုရားတက္ကတော်ကမဏိကမိဘုရားဆုံးပြီးတဲ့နောက်ပိုင်းမဏိကမိဘုရားကြီးဘယ်ဘဝရောက်လဲဆိုတာဖြစ်နေရဘဝကိုတပည့်တော်သိပြီးတော့သိကျင်တဲ့စီပြင်းထန်တယ်ဘုရားအရှင်ဘုရားကိုတပည့်တော်မေးလျှောက်မယ်ဆိုပြီးတော့ကြောင်းအောင်လာတိုင်းနားတယ်ဆိုအလိုလိုမေးမိသွားတာဘုရားတက္ကတော်မလျှောက်မိဘူးတဲ့ဒီနေ့တော့တပည့်တော်အဲ့ဒီမေးကုန်လေးလျှောက်ပြရစီဘုရားတဲ့တပည့်တော်ရဲ့မိဗျာကြီးမန္တိကဘယ်ဘဝမြန်ရောက်နေသလဲဘုရားရှင်ကဒီလိုလျှောက်တော့ဘုရားရှင်ကလျှောက်တဲ့အချိန်မှာမန္တိကမိဗျာကြီးကဘယ်ရောက်နေပြီလဲသူတိတန်ရောက်သွားပြီနော်ပထမ9ရက်အတွင်းလျှောက်ရင်တော့အဖြေကမကောင်းဖြေကမကောင်းအဲ့ဒါတပည့်တော်ရဲ့မန္တိကမိဗျာကြီးဘယ်ရက်မှာရောက်နေလဲဘုရားလျှောက်တော့မြတ်စွာဘုရားဒကာတော်မင်းကြီးတဲ့သူတိတန်နတ်ကြီးမှာရောက်နေပြီတဲ့အဲ့လိုရောက်တော့ကောသလမင်းကြီးအာရဝန္တာဘာပြောလဲဆိုတော့ဗန္ဒီဘဂဝဘုလိုကြီးတော်မြတ်တော်မြတ်စွာဘုရားတဲ့ဒီလိုမိမမျိုးမှတုတိတန်လက်ကြီးမရောက်ရင်ဘယ်လိုမိမမျိုးရောက်မလဲဒီလိုအမျိုးသမီးမျိုးမှတုတိတန်လက်ကြီးမရောက်ရင်ဘယ်လိုလူမျိုးကရောက်မှာတယ်လဲဘုရားအဝိဇ္ဇီရောက်လာတာသွားကြရင်တော့ပြီးရောဒီလိုမျိုးသမီးမျိုးမှတုတိတန်မရောက်ရင်ဘယ်လိုမျိုးသမီးရောက်နိုင်မှာလဲလေဒီလောက်ကုသိုလ်ကောင်းမှုတွေပြုလုပ်တယ်ဒါနတွေလုပ်တယ်တိရတွေလုပ်တယ်ဘာဝနာတွေပြုလုပ်တယ်ဆုံးနေကတဲ့အကြောင်းတွေဆောက်လို့တဲ့ဒီလိုကုသိုလ်တွေလုပ်တဲ့သူမှဒုတိယနတ်ကြီးမြောင်းရင်ဘလို့လူမျိုးရောက်တော့မလဲဗျာဆိုပြီးတော့အာရပါရသူကလျှောက်တယ်တဲ့လျှောက်ပြီးတော့ဘုန်းတော်ကြီးတော်ကုသိုလ်မြတ်စွာဘုရားထိုမိမနဲ့တူသောတစုံတယောက်သောမိမမရှိဘူးဗျာမန္တိကမိဘထိုင်နေတဲ့အခါမှာလဲမနက်ပံဆိုလို့ရှိရင်ဘလို့အလူလှုပ်လို့မဲဘလို့ဒါနတွေပြုလို့မဲဘလို့သီလတွေစောက်တည်မဲဘသူတွေနဲ့ဘလို့လုပ်မဲဆိုတဲ့သူ့စိတ်ထဲမှာဒါပဲတွေးနေတာတဲ့တနေ့တနေ့ဘလို့ကုသိုလ်လုပ်အောင်မလဲဆိုတော့ပဲသူကကြံစည်နေတာတဲ့ဒီလိုပုံကုံမျိုးကတော့တုတိတဏ္ဍပြီးရောက်တဲ့နဲ့ဒီလိုပုံကုံမျိုးမှမရောက်ရင်ရောက်ဖွယ်လို့မရှိတော့ဘူးခင်ဗျာတဲ့တက္ကတော့အပေါ်မှာလဲမိမိကိုယ်ကိုကောင်းမွန်စွာရွတ်ဆောင်နိုင်ခြင်းကြီးပြီးမရှိဘူးတဲ့တက္ကတော့အပေါ်မှာလဲအကောင်းဆုံးရွတ်ဆောင်နိုင်ပြီးနိုင်တယ်တဲ့ဒီလိုပြောဘုရားရှင်ဟုတ်စောစောကမဏိကမိဖုရားကြီးစဉ်းစားတယ်လို့ပဲငါဒီငါလုံးလိုက်တဲ့ဒီခွေးနဲ့ပျော်ပန်းပြီးတဲ့ဒီလိုအမှတ်မတင်သူဘုရားရှင်ဆိုတာကိလေသာခိုင်းတဲ့အတိုင်းနော်ငါကဒေါသမောဟအိတ္တပိစေစတဲ့ကိလေသာ7ပါးပေါ့လေကိလေသာခိုင်းတယ်ကိလေသာခိုင်းတဲ့အတိုင်းတခါကကိလေသာခိုင်းတဲ့အတိုင်းပြုတ်မှုပြီးသွားတယ်ပြီးတော့မှဩငါ့ကိုခုနကိလေသာခိုင်းလိုက်တာပဲဆိုပြီးတော့ပြန်စင်ကျင်လိုက်တော့ငါမှားသွားပြီအကိလေသာခိုင်းတာကိလေသာကုသဏ္ဍမှာမရှိဘဲနဲ့သူအပြင်ထွက်သွားတဲ့အခါမှာအေးစေစေပဲဒါကြောင့်လူမမုန်းတဲ့ကိလေသာကိုမောင်းဆိုတာကိလေသာခိုင်းတာတခါတခါဒေါသကိလေသာခိုင်းတော့ဒေါသတွေဖြစ်ဆဲဆိုကြောဆိုဒေါသကိလေသာထွက်သွားတော့အေးစေးပဲလူမမုန်းတဲ့ကိလေသာကိုတို့ကိလေသာတို့နှိမ့်ဆက်ကိလေသာနဲ့တို့ငယ်နိုင်တော်လည်းကိုယ်ကိုသိမ့်နိုင်ကိုယ်လည်းသူ့ဆိုငယ်ကြောင်သူခိုင်းရင်ဇာကဖြစ်လိုက်ကစမ်းဆိုထားဖြစ်ဒေါသထွက်လိုက်စမ်းဆိုထားထွက်အိတ်တမေးစီကမနာလိုဝန်တို့စိတ်ဖြစ်လိုက်စမ်းဆိုထားဖြစ်တို့ကိုယ်ငယ်နိုင်ရောကိုယ်လည်းငယ်ကြောင်ဆိုတရားအထုတဲ့သူတရားရှုမှတ်တဲ့သူအဲ့ငယ်နိုင်ကိုပြန်ပြီးတော့တွန်းလာငယ်နိုင်ကိုပြန်ပြီးတော့တွန်းလာသူနိုင်သမျှအနိုင်ချင်းမခံအောင်ပြန်ပြီးတော့တွန်းလာတကယ်သောတာပန်ဖြစ်သွားတဲ့သူဆိုတော့ဒိဋ္ဌိနဝေစေကိစ္စ2ယောက်လောက်ကိုပြန်နိုင်သွားတယ်တက္ကရကအနာကယဟနာကျတော့အကုန်လုံးနိုင်တယ်ပုရုဇဉ်တွေကတော့သူနိုင်တာခံနေရဟမ်ငယ်နိုင်ကြီးခံတာငယ်နိုင်ကြီးနှိမ့်ဆက်တာကိုခံနေရတော့စောစောကတချို့မိကုန်းတွေတချို့အဖြေတွေမှာအကျိုးမရှိရင်ပြတ်စော်ပြရမှာအမိတ်မရှိဘူးတချို့ကိစ္စတွေအားကြီးပြီးတဲ့ကိစ္စတွေသဗ္ဗံသာဏတိသဗ္ဗညောသဗ္ဗညောဆိုတာအကုန်လုံးသိတယ်အကုန်လုံးသိတယ်မြတ်စွာဘုရားတချို့အကျိုးမရှိတဲ့ကိစ္စဆိုတော့အမိတ်မရှိဘူးစောစောကကိစ္စဆိုလို့ရှိရင်မဏိကမိဘုရားကိုစဉ်းစားတယ်ငါဒီခွေးနဲ့ဒီလိုပြုတ်မှုမိတဲ့ကိစ္စကိုတဲ့ငါယောက်ျားမသိဘူးတဲ့ဒါမှငါကငါသိတယ်တဲ့ဘယ်လိုမှမကောင်းတာလို့ရင်ကိုယ့်ကိုသိတယ်နော်ကောင်းတာလို့လည်းဒီအတိုင်းပဲ
တချို့ကိုကောင်းတာလုပ်လို့မယုံဒါမှကိုယ့်ကိုယ်ကိုတော့တည်တယ်မကောင်းတာလုပ်လဲဒီတိုင်းပဲအဲဒီလိုမကောင်းတာမလုပ်တော့ဘူးဒါမှကိုယ့်ကိုယ်ကိုတော့တည်တယ်တမယညာလို့မရဘူးကိုယ့်ကိုယ်ကိုတော့တမယကိုညာလို့ရတယ်လေကိုယ့်ကိုယ်ကိုတော့ညာလို့မရဘူးကိုယ့်စိတ်ကိုညာလို့မရဘူးအတ္တနုဝါဒာဘီလို့ခေါ်တာပါကိုယ့်စိတ်ကကိုယ့်ပြန်ပြီးတော့နှိပ်စက်ကိုယ့်စိတ်ကကိုယ့်ကိုပြန်ပြီးတော့ခြောက်နှံ့ကိုယ့်လက်ပြောင်ကိုပြန်ပြီးတော့ရှက်တယ်ဒီသဘောမျိုးဖြစ်တယ်အတ္တနုဝါဒာဘီအပ္ပရဏိဝါဒာဘီပရဏိဝါဒာဘီဆိုတာသူပြန်ကိုနှိပ်စက်တာတွေပြောမှဆိုမှနေတို့ကြောက်တန်တပြေးတယ်တို့တခုခုမကောင်းတာလုပ်ပြီးတန်တက်ခံတာဒါမျိုးတက်ခံနောက်အဲ့စိတ်နဲ့တည်းဒုက္ခတိပြေးတယ်မကောင်းတဲ့ဒုက္ခတိဘဝရောက်တယ်ပြေးလေပါဆိုတော့မဏိကံပြေးပြန်ဆိုတာအတ္တနုဝါဒာဘီကိုယ်ကိုနှိပ်စက်တဲ့ပြေးပေါ့နောက်ပရဏိဝါဒာဘီသူတို့ကနှိပ်စက်လားမနှိပ်စက်လားသူများသူကိစ္စမသိဘူးဒါပေမဲ့သူဘယ်လိုစဉ်းစားလဲဆိုတော့ငါဒီကိစ္စကိုလည်းငါတိတယ်တဲ့ငါယောက်ျားမတိဘူးတဲ့ဇေရုံအကြောင်းမှာတရင်ဆုံးနေတဲ့ဘုရားရှင်ပြီးတော်မူမယ်တဲ့အက္ခသာဝကမဟာသာဝကဖြစ်တဲ့ရှင်သာရိပုတ္တရာရဲ့ရှင်မောကလံကိုတိတော်မူလိမ့်မယ်တဲ့မဟာသာဝကဖြစ်တဲ့80သောမထေရမြတ်ကြီးလည်းငါကိစ္စတိမယ်မပြောလို့တော့မပြောနဲ့နော်တချို့သူတော်ကောင်းတွေတိတယ်နော်တိတယ်တိတယ်တချို့ဘယ်သူဘလောက်ကောင်းတယ်တိတယ်မသိရင်မပြောသိရင်ပြောသူဘလောက်မကောင်းဘူးတိတယ်ပြောတဲ့ပြောတယ်မပြောတဲ့မပြောဖြစ်ရှင်ဒီကိစ္စပြောလိုက်ရင်အကျိုးမဲ့ပါလေအကျိုးမဲ့ပါလေဒီဇနိကမုန်ကိစ္စအဆင်မပြေဘူးနောင်ကြီးအဆင်မပြေတဲ့အထိဖြစ်နေတယ်အကသာဝကမဟာသာဝကဘာမှမပြောဒါပေမဲ့ယောက်ျားမသိဘူးခင်မောင်မသိဘူးကိုယ့်အိမ်ရလူတွေမသိဘူးဒါမှဘသူသိလဲဆိုတော့ခုခုကိုသိတယ်ဓမ္မလိကရှုတော်ကိုကြည်ကြည်တာနော်တို့တွေလည်းလောကထဲမှာဒီတိုင်းပဲတကားကဖေမတိဘူးအမေမတိဘူးဇနီးမတိဘူးခင်မောမတိဘူးပဝန်းကျံမတိဘူးကိုကိုကိုတော့တည်တယ်ကိုဘလောက်ကောင်းလဲကိုကိုတည်ကိုဘလောက်မကောင်းလဲကိုကိုကိုတည်တယ်တို့ဒေါ်ရှင်စနတို့ဟာဘုရားကရသားတော့လေဓမ္မိတော်ရင်မဆိုဘုရားကရနှောက်သုံးကောက်ပြန်ဖြစ်တယ်တို့ဒီဘောရောက်တော့ဒီဘောမှာတရားပွားမြင်တော်မူတဲ့နေရာမှာဘုရားမျက်လုံးကြီး၄ခုလောက်ထားတယ်အဲ့ဒါဘာသဘောလဲဆိုရင်ကြည်နေတယ်ကြည်နေတယ်ဆရာကြည်နေတယ်တော့4000လောက်မှာ4000လောက်မှာမျက်လုံးပါတယ်ကြည်နေတယ်ဆိုတဲ့အတိတ်ခုခေတ်တော့ကလေးတွေပြောနေမပြောသေးဘူးကြည်နေတယ်ကြည်နေတယ်မပြောသေးဘူးကြည်နေတယ်အရှိဘက်ကလည်းကြည်နေတယ်နောက်ဘက်ကလည်းကြည်တောင်းမြောက်ကြည်နေတယ်ကိုဘလောက်ကောင်းတယ်လဲကြည်နေတယ်ကိုဘလောက်မကောင်းတယ်လဲကြည်နေတယ်သူများမသိဘူးဖျားမှာဒီပုံစံဒီပုံစံနဲ့လုပ်ပြီးတော့ပြုဆောင်ထားတာဖျားသိတယ်ကိုဘလောက်ကောင်းလဲမကောင်းလဲဖျားသိတယ်အက္ခသာဝကမဟာသာဝကယဟနာကြီးတွေသိတယ်ကိုဘလောက်မကောင်းလဲဖျားသိတယ်သူတို့ကောင်းနေသိတယ်ကိုဘလောက်ကောင်းတယ်လဲဖျားသိတယ်သူတို့ကောင်းနေသိတယ်အခုကိုလည်းသိတယ်ဘိပံဝဉ္ဇဏတော့ကိုလောက်သိချင်မှလည်းသိမယ်သိရင်လည်းသိတယ်ဒီလိုပဲရှိတယ်နော်ကြည့်နေတယ်ဟုတ်လားမကောင်းတာနေတတ်တဲ့များရှောင်ကြဟိကောင်းတာနေတတ်တဲ့များလောက်ကြစိတ်တည်းဖြစ်စေအောင်တတ်တဲ့များထားကြဘုရားရှင်အဆုံးမထားပါဘူးမကောင်းမှုရှောင်ကောင်းမှုဆောင်ပြောင်းစိတ်ကိုလားစိတ်တည်းဖြစ်စေအောင်ထားတာပဲရှိတယ်နော်အဲ့တော့ကောသလပင်ကြီးဘုန်းတော်ကြီးတော်မူတော်မြတ်စွာဘုရားဒီလိုရဲ့မျိုးသမီးနဲ့တူတဲ့မျိုးသမီးမျိုးမရှိဘူးဗျာတဲ့အိတ်အိတ်စားစားသွားသွားနင်းနင်းနောက်နေ့မနေ့ကျန်တစ်ဘက်ကဘယ်လိုကုသိုလ်ကောင်းမှုလုပ်အောင်မလဲဆိုတာဒါပဲစဉ်းစားနေတာအဲ့လိုမျိုးသမီးမျိုးအတွက်ဒီလိုသူတိတ္တနဲ့ပြီးရောက်တဲ့နဲ့ဘုရားဒီလိုမျိုးသမီးမှမရောက်ရင်ဘယ်လိုမျိုးသမီးရောက်ပါတော့မလဲဘုရားဆိုတဲ့သူလည်းရှောက်တယ်ရှောက်တော့မြတ်စွာဘုရားတရားတော်မင်းကြီးတဲ့မကြမ်းစီမစိုးရင်နဲ့တဲ့တည်ခြင်းတရားဤတည်ခြင်းတရားမြည်ဒီအလုံးစုံသောတတ္တဝါတို့ဟာမြဲသောသဘောတာနေကြီးတဲ့တည်ခြင်းတရားတတ္တဝါတွေအကုန်လုံးအတွက်မြဲတယ်နေခြင်းကမမြဲဘူးတည်ခြင်းကမြဲတယ်တတ္တဝါတွေအကုန်လုံးအတွက်တည်ခြင်းတရားဟာမြဲတယ်လို့ဘုရားရှင်ကဒီလိုမိန့်လိုက်တယ်။အထဏံတထမာစိန်တိမဟာရာဇသဗ္ဗေတံဓုဝဓမ္မောအယံတိတဲ့စာထဲမှာတော့အထဒုက္ခနိုင်နံသူမင်းကြီးကိုတတ္တမြတ်စွာဘုရားရှင်ကိုရောမြန်ကြီးပြီ။အမိန့်ရှိတယ်ဘုရားရှင်ကဘလို့မိန့်ရှိတယ်လဲဆိုရင်မဟာရာဇမြတ်သောမင်းကြီးတဲ့မာစိန်တိမကြံနဲ့မတွေးနဲ့အရှင်ဤတည်ခြင်းတရားသဘောတည်တဲ့သဗ္ဗေတံအလုံးစုံသောတတ္တဝါတို့အတွေ့ဓုဝဓမ္မောမြဲသောသဘောရှိတယ်တဲ့တည်ခြင်းတရားဟာတတ္တဝါတွေအားလုံးအတွေ့မြဲတယ်နေခြင်းဟာမမြဲဘူးတည်ခြင်းဟာမြဲတယ်မ
မသေးခင်မှာအကျိုးရှိအောင်လုပ်လို့ဒီလိုပြန်ဆုံးပါတယ်နော်နေခြင်းကမမြဲဘူးနော်အလုံးတရားတို့နှစ်တရားပဲနှစ်တရားတွေပြန်ထွက်သွားမယ်သူတွေကြီးတည်ခြင်းဆိုတာမြဲတယ်ဒီဘဝသေးပြီးနောက်ဘဝတို့ကောင်းတဲ့အကံကြောင့်ဆိုရင်လူဖြစ်မယ်နတ်ဖြစ်မယ်ဇမားအကြီးဖြစ်မယ်မကောင်းတဲ့အကံကြောင့်ဆိုငယ်တည်းစံပြတာသူတကယ်ဖြစ်မယ်သေးဦးမှာပါသေးထပ်သေးထပ်သေးမွေးလိုက်သေးလိုက်မွေးလိုက်သေးလိုက်
မလုံးနိုင်တော့မှအကြောင်းအကျိုးမကြီးတော့မှအော်ငါမလုံးမိနေခြင်းဆိုပြီးတော့ဒီလိုမဖြစ်စေနဲ့တဲ့ဟိုကျေးဇူးတော်ရှင်မဟာဗောဓိမြတ်ဆရာတော်ဆရာကြီးမကြမ်းမကြမ်းမင်းရှိထားတာရှိတယ်ဘုရားသာသနာနဲ့ဂျုံတုံးတဲ့သူတော်ကောင်းတရားတွေနဲ့ထုံးကားနေတုံးတဲ့ငါလူလောကလည်းရောက်တုံးတဲ့ဒီလိုတုံးနေရှိနေတုံးမှသူတော်ကောင်းတရားလုံးမထိုင်ပဲချိန်လုံးမလဲ ပြာသန္တရနဲ့ကြုံနေတယ်သူတော်ကောင်းတရားတွေနဲ့ထုံးကားနေတယ်ကိုယ်မှလည်းကံညာတွေကောင်းနေတယ်အကြောင်းအကျိုးတွေဒီလိုညင်းနေတော့ပေါ့လေဒီလိုညင်းနေတဲ့ချိန်မှမလုပ်ရင်တဲ့ပဲချိန်သွားတော့မနေတဲ့တနေ့တည်းများလောက်ကြနေခြင်းဟာမမြဲဘူးတည်ခြင်းဟာမြဲတယ်မတည်ခင်အကျိုးရှိအောင်လုပ်တမိုးရှိအောင်လုပ်တမိုးရှိတဲ့သူဖြစ်အောင်အကျိုးရှိတဲ့သူဖြစ်အောင်လုပ်လို့ဒီလိုအစဉ်ပြောချင်တယ်နော် ပြောဆိုပြတက္ကနမင်းကြီးတိက္ကိစ္စတွေမစိုးရင်တော့နေတေခြင်းတရားအလုံးစုံသောတတ္တဝါတို့တည်းမြဲတယ်လို့ရှိတယ်တဲ့ဆိုပြီးတော့မြတ်စွာဘုရားရှင်ကတော့မြတ်တရားအဲ့ဒီယထာတင်္ကုတ္တမှာယထာတွေလိုက်ကြည့်တယ်ယထာတွေကကုက္ကေဆိုကားထားတော့ကားကိုယ်တော်ပေါ့ယထာထားတော့ယထာကိုယ်တော်ပေါ့ယထာတင်္ကုတ်ခေါ်တာပေါ့ဘုရင်ရဲ့ပစ္စည်းတွေထားလာဆိုတော့တတ္တချစ်ချစ်ပေါ့အဲ့ဒါတရားရှင်လိုက်ကြည့်တော့
ပြီးတော့ဘုန်းတော်ကြီးတို့ပူတော်မြတ်စွာဘုရားတည်းတရားဟာတည်းတပည့်တော်ရဲ့ဘိုးတော်မင်းရဲ့ယထာဖြစ်တယ်ဘုရားနောက်ထပ်ပြီးတော့ဒီယထာကဘုရားယထာလဲတပည့်တော်ရဲ့ခမည်းတော်မင်းရဲ့ယထာကြီးဖြစ်တယ်ဘုရားနောက်ယထာတစ်ခုဆန်းဆန်းကျဉ်ကျဉ်နဲ့ပြုလုပ်ထားတဲ့အသစ်ဖြစ်တဲ့ယထာတစ်ခုကိုသွားပြီးတော့တွေ့တော့ဘုရားရှင်လက်ညှိုးလေးထုတ်ပြီးတော့ဒီယထာဘုရားယထာလဲဒီယထာတပည့်တော်ရဲ့ယထာဘုရားတကားတော်မင်းကြီးတဲ့ဘိုးတော်မင်းကြီးရဲ့ယထာနဲ့တင်းရဲ့ခမည်းတော်ယထာနဲ့ဘာကြောင့်မပြီးတာလဲဘာကြောင့်ကွာနေတာလဲတင်းရဲ့ယထာနဲ့တင်းခမည်းတော်ယထာနဲ့ဘာကြောင့်မတူွားတာလဲရှင်ဖေယဘိုးတော်မင်းကြီးယထာဆွေးပြီးမြည်ပြီးဦးမင်းရင့်ရောပြီးအဲ့ဒါကြောင့်တပည့်တော်အဖေရဲ့ယထာနဲ့တစ်တယ်ဆန်းသီးတယ်တဲ့အဲ့လိုပဲတပည့်တော်ယထာနဲ့စာလို့ရှိရင်တော့ဟောဒီတပည့်တော်ရဲ့ခမည်းတော်မင်းကြီးရဲ့ထားဆွေးမြည်ရင်ဟုံမင်းပြီတဲ့အဲ့လိုရှားတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကတရားတော်မင်းကြီးတဲ့ဤသို့သဘောရှိတဲ့ထင်းသက်သာပြုလုပ်တဲ့စီမံထားတဲ့ယထာတော်မှာဒီလိုဆွေးမြည်ဟောင်းလွှမ်းဦးမင်းကြီးတို့ရောက်သေးတယ်ဆိုရင်တဲ့ဒီခန္ဓာကိုယ်အရဘောဟာလည်းအဘယ်မှာဆူဝေရရှိမှာလဲလေတဲ့ဒီခန္ဓာကိုယ်အရဘောဟာလည်းဆွေးမြည်ယူရင်ဦးမင်းကြီးတို့သဘောတူရောက်တယ်တဲ့ကာရောမင်းကြီးတဲ့သူတော်ကောင်းတရားသာလေဆွေးမြည်ယွင်ယွင်ဟောင်းနှံတဲ့သဘောမရှိဘူးတဲ့။ဦးမင်းချင်းစရာဆိုတာမရှိဘူးတဲ့။တတ္တရောကကြီးချင်းဦးမင်းချင်းစရာဆိုတာမရှိတော့ဘူးတဲ့။ဒီမရှိတဲ့မိဒီလူစုံတယောက်မှမရှိဘူး။ဦးမင်းရင်ယောဦးမင်းရင်ယောတဲ့မအိုမဲ့မနာမဲ့မတင်မဲ့လူစုံတယောက်မှမရှိဘူးတဲ့။ဘရောမမအိုတာတော့ဘရောမမနာတာတော့ဘရောမမတည်တာတော့သူတော်ကောင်းတရားပဲဆိုပြီးတော့စောစောအစမှအစဉ်ရွတ်လိုက်တဲ့တရားသာတော်ဘုရားရှင်ဟောလိုက်တယ်။စီရန်တိဝိရာဇရတ္တသူစိတ်တအထောတရေရံပိစရံဥပိတိတေဇံဓမ္မောနာဇရံဥပိတိတန်တော်အဝိသဗ္ဗိဘဝိတယံတိမဟာရဇမြတ်တော်မင်းကြီးသာတော်တရားတော်နေကြပါလေမြတ်ဂရဝါပေါင်းသူတော်ကောင်းတို့ဝေစင်းစဉ်ရာဇသူစိတ်တံယရဏဂဏဘာတို့ဖြင့်အလွန်ဆန်းကျယ်စွာပြုလုပ်ထားကုန်သောရာဇရတ္ထမင်းစည်းတဲ့ယထာတို့ဒီစီရန်ဒီဆွေမြင်းယွယွင်းဦးမင်းညတို့ရောက်ကြပါပြီကုန်၏အထောထိုးမြုပ်တရီရံပိဟောရိကနာကိုကြည်တည်နေဇရံဆွေမြင်းယွယွင်းဦးမင်းညတို့ဥပိတိကံရောက်ရပါပြီတတံသူတော်ကောင်းတို့ဤဓမ္မောသူတော်ကောင်းတရားဒီကံဇရံဆွေမြင်းယွယွင်းဦးမင်းညတို့နာဥပိတိမရောက်ရပြီဤတိဤတို့တန်တော်သူတော်ကောင်းတို့ဒီဟဝေစစ်စစ်ဤကံအမှန်အဖြစ်
Tapi drogong donen tadi tidak kau aku widi yang di swimu ni non time hobi jawa begoi. Biasa di dia kalam ini. Di mana jalan di ne kau sah sanjedo mienya kau sah jilu tadi sanjedo mienya tadi ya swimu ini umen gongja de. Hari kana guji ane tuju we swimu ini umen jino yau yadi de. Drogong doye tadi. Kana guiya sumi dwa bime, ume dwa bime, hori mizire yathari sumi yuye ume dwa bime, paroma mami yuye paroma mo ume naro, durogong duye durogong diya diga, sumi yuye ume mu paroma mayao naibu. Adi dhubo dwa gu durogong diya, durogong chinjin sunu teme, hino jare, josu jare, suviro. Tiyasya di diya gara mide, adi diya gara ya suma. Tidanawatane bhūtota paripalati nipapu neidu. Adi diya gara ya suma. Nyasa tontatwari tota bantide lutipa suma. Tiyo lura ara. Brahma ma suivi, Brahma ma yuyi, Brahma ma umena ara. Drogong diya ya. Chane kaasure suira ve, tongnam yaro mahano. Yathasure di jayime paave phipi. Avoizari ve jimena jayime kongno. พระบรมเดชรอบกามาพญาลีไล่ผู้นี้เนี่ยอุเซนไอ้ตุยนี่ยောက်ไปไอ้ตุยนี่ยောက်ไปไอ้กาลานี่ก็สิทธิ์แท้อยู่ไปสีดันติเวราสะระตันตุสิทธิ์ตันตนตรีนามีสระอุเปติตะเดสะธรรมโนนาสระอุเปติตันตอหวินตัปปิภูเวเตยันติเมสิเดยถาริสุยโกมิเปยันตันโนริสุยโกมิเปยันตันโนริมาอมุลุจะเรตุริสุญญิอุเมนโนเตโกญะปิยันนันสีสิอีนันติอกองโนสุญญิอุเมนโกมิ Paroma Masui Mira, Paroma Mahu Mimi Yoyen Nara, Durogong Tiyame, Kutati, Piyashin Lata Deya, Piyashin Mabogi Neya, Ku Piyashin Lata Mao, Kutati, Durogong Tiyaro, Nyanan Lassa, Lansa. Sisi Uzzari, Tebe, Yungu Tute, Kono Wana Sumi Yoyen Omena. Ara Piyari Lai Puyene, O Jasimi Lata Ka, Nando Jiri, Noitami Lata Ka, Sao Omni, Piyen Nandori, ตีท่าได้จริงๆเลยก็ลองสวมอยู่ในอุโมงค์ก็มีที่ขณะกุญแจเลยเป็นยังไงเลยสวมอยู่ในอุโมงค์เลยตีจ้าบีเป็นยังไงเราบ้างพวกเราเด็กดูเลยสวมอยู่ในอุโมงค์เลยตีตัวจ้าบีพระองค์มาสวมอยู่ในอุโมงค์มีอยู่ยังไงล่ะตัวกองเตียงเลยที่ตัวตัวเตียงเนี่ยเตียงเนี่ยพระองค์มาชอบอยู่ที่ผู้บีสุรเชษเป็นแบบยาวๆก่อนพระองค์ยาวๆจังเลยยาวๆก่อนพวกเราหน้าเตียงจริงๆเลย อังกฤษเมตตาตาเขาสอนเนี่ยเมตตาเขาอยู่จ้าเลยอเมียบีเลยอเมียบีเลยแต่เขาอยู่จ้ากูถึงการว่าเนี่ยที่เนี่ยเอาสักกันเด็กมันตัวอิสุเซโนบิดาสุริย์กูตัวเรียกสอนเนี่ยเมียมันเนี่ยเด็กตัวเรียกมีอะไรสิเด็กสักกันเด็กเราไม่ต้องเป็นเจ้าเรื่องบิดาสุริย์ที่กูตัวเรียกคนละคนนี่กูตัวเช่นเด็กพี่ลูกเด็กกูตัวเรียกสอนมีอะไรเด็กตัวเรียกมีอะไรสิบาปเยอะเลยสิเราคุณเรียนเนี่ยนะ เนี่ยแบบนี้เนาะอันนี้มาสรุปตุเรียนเนี่ยเนาะโคกุดูมีอ้อนี่นะสาวนะกูเป็นมาอย่างกูมาเป็นยังไงพี่ฮันดีตัวจริงเนาะถ้าเราอุ้ยเจียอัดทุกเดือนเดือนเดียวเช้าสุดเลยชีวิตกูพยายามมาเดือนตัวเองเนี่ยตัวที่ก็เราก็มาทำหน้าไม่ดีบ่เลยหน้าไม่ดีเท่านั้นพี่ฮันดีหน้าไม่ดีเท่านั้นไอ้พี่ฮันดีพยายามส่งเนี่ยนี่มาพี่ฮันดีเว้ยเนี่ยตุลุตุลองเนี่ยมีอะไรมันมีอะไรตุลุจิตใจก่อนเลย ย้ายส่งมีเอาไปด้วยตุ๊ดตะลานตุ๊ดมีเอาไปมาตุ๊ดไปมาตุ๊ดไปมาไล่โอ้ไปด้วยพี่วันนี้ไล่โอ้ดาวตัวตาโอ้ดาวนี่นะว่ามีทั้งสิ่งในตัวเรศเนี่ยพี่ยังชิคุไล่พี่ยังสามียุไล่จับปงเลยย้ายไล่ไอ้สองตัวนี้ตัวเรศเลยเช่นเช่นไปด้วยตัวไปด้วยพี่วันนี้ตัวไปมีอะไรหูมาหรอกูเย่หัวห้องสีห้องมีห้องนี้กูเนี่ยปฏิเสธเสด็จดูดีโอ้โหหลวงกูดูดีสองตัวไปมาไล่โอ้โหไปด้วยดาวตาพี่ยังดูเนี่ยอาจารย์ดูเนี่ยดี
သူကမဏိကာလို့လို့ပြောနော်ကုသိုလ်ကောင်းမှုတွေလုပ်ပြီးမဲ့ဒီဂရီမကောင်းတဲ့နေရာမကောင်းတဲ့အာယံဂတိနမိတ်ထင်သွားရင်မကောင်းတာရောက်ရအဲမကောင်းတဲ့ဘဝရောက်နေတဲ့သူတွေပေါ့နော်မြင်မြင်မမြင်တဲ့သူတွေမကျွတ်မလွတ်တဲ့သူတွေဒုက္ခသူတွေစောင့်နေအများကြီးဘာဖြစ်လို့သူတို့က level နေပါလားနော်သူတွေက level မြင့်တာမြင်တော့သူကအမြပြီးတယ်ဆိုသူတို့တွေကဝမ်းနေတာအခု level နေမသွားစေနဲ့ဟိကြမသွားစေနဲ့ဒါလေးကိုကြံပြောချင်နော်ကြမသွားစေနဲ့ဆိုတာကိုကအခုလို့မြင်နေတော့သူမြောက်ကိုပြီးနေတာဘလို့ကောင်းနော်သူမြောက်ပြီးလာကန်းလာလိုက်ပြောနေရတယ်စောင့်နေရတယ်တောင်းနေရတယ်တော်တော်ဆင်းရဲတာတော်တော်အဆင်မပြေတာ
ဒီဘဝကဘုမကချီလေးလက်တည်ရှိတယ်ကိုယ်တိုင်လုံယူလို့လိုက်ယူလို့ရက်တီလို့လုံယူပြီးတော့စားလို့တောက်လို့ရတာလေအများကြီးရှိတယ်ကိုမချီလေးလက်တည်ရှိတယ်ကိုမကျတော့ကုသိုလ်ကံတီးလို့တော့အရာဘာမှမပိုင်ဘာမှလုံယူလို့မရဘူးသူများပြေးမှရပါဗျာသူများပြေးမှရတယ်ကွာတော်တော်ဆင်းရတာလေသူများပြေးမှရသူများပြေးမှရတယ်ကွာဘာလို့ရဖြတ်သွားလဲသူလည်းပဲနေပါ ဒီကနေ့မှလည်းမကောင်းတဲ့ကတိနမိတ်နဲ့သူတည်သွားလို့ဒုဗောမှာရှိတဲ့နှောင်းကလည်းလေဗယ်မြင့်စီတဲ့ဒါနသီနာဘာဝနာသီနသမားတွေပညာအကျင့်စဉ်အကျင့်မြတ်တွေသူမလုံးမိလို့လုံးတည်တန်ရုံဒီကနေ့မှအဲ့ဒါကိုအာရုံမပြုတ်မိပဲနဲ့တစုံတရာမကောင်းတာသူအာရုံပြုတ်မိလို့အဲ့ဒီကတိနမိတ်နဲ့သူတော့ကလည်းထွက်သွားတယ်ချွတ်နေရတယ်ဆိုအများကြီးရှိတယ်နော်အများကြီးများတယ်ကိုရီးယားကိုရီးယားမျိုးအုံးနေတဲ့ဘဝ
ဒီလိုပြောနေတဲ့ဘဝရောက်နေတာနော်ဦးဇင်းတို့စကားကိုသူတို့ကနားထောင်ဦးဇင်းတို့သူတို့ကကြင်ညိုလို့ဦးဇင်းတို့စကားကိုသူတို့ကနားထောင်ဦးဇင်းတို့သူတို့ကစီကံတာကူရီရဲ့ သူတို့ရဒီလေဗယ်ကြီးကမြင့်မြင့်နေပါနော်မြင့်နေပြီးတော့အဲကောင်းတဲ့ဂရီနမိတ်လေးနဲ့အထက်တက်မှာအထက်မတက်လို့တို့လေဗယ်များနှိမ့်သွားပြီဆိုတော့အဲ့ဒီနှကောင်းနဲ့မြတ်တယ်တို့ကိုအမြပေးလို့တို့အမြအောင်ယူပြီးတော့သာလို့ခေါ်ပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်နေတဲ့နှကောင်းနဲ့မြတ်တယ်တို့ကပြန်ပြီးတော့မိခိုးနေရတော့ပါနော်မိခိုးနေရတော့ကိုယ်နဲ့လေဗယ်လိုးလေဗယ်ဖြစ်တဲ့အောက်ကလေဗယ်တော်တ
tu ni sedar lekau. Terus sembunyi, terus sembunyi untuk tuji no. Aku solusi. Sejauh itu, ini cawalah dia dekai muda jima. Jadi dengan itu kami mengambil lalu kuliah dia, lalu ane dia buang macam ni kami suye. Tapi lo dia napa? Kau tahu apa yang dekai jiwanya? Dengan ini, tak kami mengambil lalu kuliah dekai muda jima. Nyali apa pun dah nana ni, dia kudo lalu ni dekai solusi. Lalu kekai si dekai suye. Lokau sangat sangat cawalnya si dekai. Tada tada hulu dekai hulu dekai kuwe dekai suye. Namanya lewa, dah ibu dah jima, kau yang pilih banyak, masa lewa, kita yang kamera. Tiada pionai ni ni tanah sih, pionai ni ni tanah kuai jauh. Namanya dia orang nama dia, kita yang kamera. Namanya dia kuasa kau nahtang. Namanya dia kau pionai ni, dah ibu dah jima, di kau tu luar ni dah sah kau video pula. Pelau level ni ni kan, no? Eh, usah lewa tu ni lupa ya, terdah kami. Tengah ini juga ni, kau lu lakukan itu dalam itu dia. Lakukan itu kerana ni kalau mah, jadi orang jadi orang powder selalu jadi orang macam macam ni. Kau yang nasib dengan ni kalau yang bisuin, jangan bisu mekali tanjung masanya. Powder nama itu boleh ambil di, tapi bisu di nabi nabi zahir kita, tapi bisu di nabi nabi mah biasa hot. Selalu macam macam ni. Tiada logo lautan, kerong lautan, zaman orang lautan, ada cuma logo yang sih mukunir. Ada jin, bahawa lulu makan orang, ada ini ada makan orang, ada dia ada makan orang, cuma ia ada cuci yang lain, kalau macam ni orang, tiga ni kalau makun apa dah mesir dengan dia, aku lambi lo terhempi jalan ni, lo terhempi dia kama, kau mah tiada mana dia jenis, jenis jenis lah solusi, ni ni ada buaya atau masuk, si nanu mah daya macam apa, kau mah tiada mana dia jenis yang kah, ni mana ni ni dia solusi. Di dalam ini, di bidang itu, di wajah macam mana? Di kanan kiri macam mana? Macam mana? Di kiri mana? Kau asyik asyik jangan macam pihado. Belum masuk no, belum masuk no. Kule balik kau no. Ayat nasib di kanan kalau mana? Mana betul tu? Besut dengan hari, lahir itu terjemah macam ni mer. Hello terjemah besut. Ayat jangan malah. Ayat jangan malah macam pihado macam pihasiya bulu. Abang ini ambil sahaja kita. Jangan senjai, jangan senjai. Tiada alat laut ada. Ria bego piaya naik dia lah. Piora bo, ni benjau bo tu je ni. Ni benjau mah piora bo. Tu baru je. Tiada di dalam piaya thale tu sura. Di cemnya gua je thale tu. Macam mana gua yang siang jam ni siu? Hanya dek gua yang mesra. Di ni ni macam ni. Di lalu mah dah gua sura sih.
आदमी से मैं छा रहा, पिताजु से मैं छा रहा, किसी और जान से मैं छा रहा, ठीक है रोकू, क्योंकि लीड़े जुबी जुबी से संचार दी चीं ठीक जुबी जुबी से संचार दे ठीक है ना कोई, ठीक है ना कोई तू डाले से टोटो खेता, टाइम कोई नहीं, ऐ मुकोई नहीं है से, तनासी यागा से डोबा से डोबा ने दी जी डाल दी, दूरी देवी यादों से जी डाल चिते तसीदी चिता กูตวยตาเมสนิขึ้นมนต์ตวยตาเมกูตวยตาตวยซวยซวยอ่ะพอนี่อเนสุกุขันธ์กูอีตกูตวยตาตะติอะไรไม่ตวยตาอ๋อกวางชื่อสมพรตวยเสร็จแล้วเนี่ยบลุไม่นะสิเตียนอลุกูเตจ้ํามาลงเหรอลุถ่าจะซ้ํามาเตอะเตจี้มาลุเหรอเสยมกูเนเตียนอลุกูเตบลุผิดสิใส่สรอะเตจี้นี่ซูนี่สู้ตัดลุบาโตสิกะอะเตจี้นี่สู้นี่เนาะช่วยเมียนนอเมียนดูเวอะเตจี้น่ะนี่จุยยะถั่วล่ะ เงินรู้สึกเลยเช่นยากาโดดตาบัวอิดามิเช่นสิ่งเนรีเนี่ยคลีลีนี่จีจีวันพิวเซนโลกันนี่เป็นแบบนี้บุเบงเกนเนี่ยคลีบัวบาลูกบุเบงตัวมันยากาโดดตาบัวอิดามิเช่นเนรเอาเนรเอาบุเบงเนรเอาตัวโดดตาบัวอิดามิเช่นมียาลีอุบมียาลีอะไรจีลีแค่ลีแต่การจีดูการจีสิ่งไม่จีวิขัดดัดดีสิ่งกับมันสิ่งตัวเราไม่จีบูซูเปลี่ยวเมียสูเมียเปลี่ยวมะกองสูมะกองที่เด็ดเนาะโลกันนี่มันยังสิ่งเนาะ แต่การจีดูการจีสิ่งไม่จีวิขัดดีแต่การเล่จีสิ่งก็ไม่จีดอกขัดเหตุเพียวสัวเดลขัดเหตุเดียร์ทายาพ่อแม่สื่อสารนั่นเองขัดเหตุอะไรไม่ผิดเลยเงินรู้มาเดียร์ลูกเอ็นเนเนเนลูกถามเลยเสรียบลูกบ่มาปีเลยสิเดียร์ต้องข้ามมาทายมือเรื่องตัวเดียวกูเลยแต่นายนายเราตีดีชายามาลูกไม่เชื่อเนี่ยต้องมาดีอย่างต้องมาดีดีทุเรามีเราวิบัติหน้าชัวเฮ่ลูกบ้าเฮ่สิ ตัวเราไหนว่ามาล่ะเสรียมีนะทุกคนสนใจเนาะแต่ยังต้องเข้ามาลงบุญเรื่องตัวเนาะเลี้ยงจิ้มไม่ใช่เรื่องตัวนั่นนายเราตั้งใจให้ลูกไม่ใช่เป็นเรื่องตัวมารีตาอากงอยู่บิดาวิบัติหน้าเสียชื่อเฟ่แต่แม่ทุกคนเส้นที่ยาวลูกบ้าเฮ้ยเลี้ยงจิ้มไม่ใช่ลูกเส้นที่ว่ามาล่ะพี่เลี้ยงจิ้มที่เลี้ยงจิ้มไม่ใช่ทางเลยนะไอ้เลี้ยงจิ้มไม่ใช่เรื่องตัวฮะเด็กนี่จะมาฮ่าฮ่าตัวเดิมพี่เอาตะกร้ากันนักการพี่เอา ก้อนเนี่ยมีเนี่ยเด็กวัยยาวมาเดียชูไล่แม่ชูมาไล่แม่ฮีเลี้ยงจิ้มไม่ใช่เรื่องตัวเดียวจำไม่ก้อนนี่เลยก้อนนี่เราเนาะมาเลี้ยงจิ้มไม่ใช่ตอนนายทายมาให้ตอนนายมาบ่าให้สวยเส้นมันจีบสวยจำไม่ยังมาก้อนข้างหน้ากูโยกอาวิรนาตีเราไม่เสร็จอารมณ์ตีเราไม่เสร็จนี่เป็นจริงจังหรอวะตมารียาวทุนเราเลยไม่วิบัติหน้าบุรุษชูไล่แม่ข้าเลยตัวเราไม่เชื่อเราชูมาไล่แม่ให้สวยเช่นนายว่ามาล่ะเด็กเสียเลยทุกวันนี้สุนัขจีเช่นนายว
ည်ကြပါမလေးအိမ်သာတက်လိုက်မှပျောက်သွားတဲ့ယောဂချင်းငယ်ဆုံးရင်လို့ဖြစ်တဲ့ယောဂချင်းငယ်ဆုံးလိုက်မှပျောက်သွားတာနော်ဒီကဏ္ဍကုဏ္ဏမှာဝေဒနာတစ်ခုခုဘာတွေခေါင်းကိုက်တာလို့မျိုးမျိုးပေါ်နေဝေဒနာတစ်ခုခုနှိမ့်ဆက်ပြီးဆိုလို့ရှိရင်ဝေဒနာတင်းအောင်နှိမ့်ဆက်ပြီးဆိုတရားရှုတော့တော်တော်မလွယ်တဲ့ကိစ္စအလေးချင်းရှိမတိုင်းဒါကြောင့်ငယ်တော့ကြမ်းမှာတော့တက်နေတဲ့များလောက်တာနော်လေပဲကြောက်မသွားစီနဲ့ဟိကိုကပေးနေရတဲ့လေပဲဆိုရင်အဆင်ပြေတယ်ကိုကပြန်တောင်းနေရတဲ့လေပဲဆိုရင်တော့အဆင်မပြေဘူးနော်ကိုလေပဲကိုထိန်းထားဘယ်တော့မှမယူရင်ဘယ်တော့မှမဆွေးမြေ့တာမင်းစီရသားကြီးဆွေးကုန်ပြီအုံမြင့်ကုန်ပြီဘယင်းတန်းတော့မှအမှုလုပ်တဲ့သူတွေအကုန်လုံးဆွေးမြေ့ပြီးအုံမြင့်လို့တည်ကြပြီပျက်စီးကြပြီဘယ်တော့မှမဆွေးမြေ့တာမအုံမင်းတာတော့ကိလသမားကြီးပညာကျင့်စဉ်ဆိုတဲ့ဘုရောကောင်းတရားပဲဘုရောကောင်းအကျင့်များတော့ဘယ်တော့မှမတည်ဘူးဘရောမမဆွေမြင်ဘောမင်းအဲ့ဒါရှိတာလို့ဆိုရင်သူကအမြဲတမ်းပြိုးနေတယ်နော်ချမ်းသာနေတယ်ငြိမ်းချမ်းနေတယ်အဲ့ဒါဆိုရင်သူကလည်းပဲမြင့်နေအဲ့ဒါနင်းရင်လည်းပဲအလဲလက်တော့ဖြစ်အဲ့ဒါလုံးဝမရှိရင်လုံးဝလို့လည်းပဲဖြစ်သွားကိုယ့်ကိုယ်ဘယ်လဲပဲလဲဆိုတာကိုယ်အုံသံနော်မြင့်နေလည်းပဲမရသေးရအောင်လို့ရောက်နေတဲ့ဆိုရင်အဲ့ဒီလည်းပဲကြာမသွားစေနဲ့လို့ထိန်းထားနော်ထိတ်တာပြီးတော့ဒီလားဖြင့်ဖြူစင်သောကိုယ်တမာတိဖြင့်ပြည်ကြည်သောစိတ်ဉာဏ်ချင်းစင်ကြယ်နိုင်စွာသောပညာတွေရပြီးတော့အာလုံးဒီဘဝဒီယုတ်ဒီခန္ဓာနဲ့ level တွေကြမကောင်းထိန်းထားပြီးတော့နော်ကြမကောင်းအပယ်အထိမရောက်ဟာအပယ်မရောက်စေအောင်ငရဲမကြီးငရဲသားကြီးမဖြစ်စေအောင်တိရစ္ဆာန်မကြီးတိရစ္ဆာန်ကောင်းကြီးမဖြစ်စေအောင်ပိဋကမကြီးပိဋကကောင်းကြီးမဖြစ်စေအောင်နော်ဒီလိုမဖြစ်စေအောင်လို့ကိုယ့်ကိုယ်တန်ဋိဌာန်ချပြီးအလုပ်လုပ်ဘလို့မစဒီမှာထိုင်နေတဲ့လူတွေမင်းသင်ပြိတ္တာကြီးဖြစ်မှာသူပြောတာတော့မခံနိုင်ဘူးဒါပေမဲ့ကိုယ်စိတ်သက်တွေကိုယ်လုံရတရားပြိတ္တာဖြစ်စေတော့တဲ့စိတ်သက်တွေလုံရတွေဖြစ်နေတယ်ဆိုဖြစ်ကုန်ဖြစ်နော်ကြမသွားစင်တယ်လို့ပြောခဲ့
ठीक ना सब मियां लो बाने मियां मले से दाना बिलो भी मियां में तीला बिलो भी मियां में भावना बिलो भी मियां में तीला भी चूसे नो को पियां बिलो बिलो देवे मियां तुम्हारी भी तीजी तो से पियां बिलो बिलो देवे मियां तीन्हां भी सेंजे नाइन जान तो सेंजे नाइन जान से बाकी नहीं अपने तो วิปัสสนาญาณตะเสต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 ตะเ
Kamita was a big list of the young men, doubt, nice. So Tada, Logan, Luna, Jamadri, Yapaya, Idias, and we should be Liza, Jia, Bozi, Neighbor, Samia, Naibazi, Doba, Doda, Moha, Taywe. Imi doma jima dali, Nibha yau jau dra gaun diya dwi, Kaba di de miya tong pa nai ba zi, Kome geza wewe zeta wa dhuma gaya dhuba ni no, Wengen za han wewe zeta wa uzo dhuma gago bawi, Pani no miyala dong dong tadwa apang swata lushen lumpa miyane takwa alono diyana parida apang dra gong do di. Kome gao neiva yau chong phi gong maho te. Wika la gao la nye la yau la so chen so chi teko wuwe sitwa sham sha phe chi yue. Tume gao neiva yau chong phi gong chete megen shita ki mangu uzong piyao piyao mamma yandu lai toa na ya vasi gong da di. I did the gunja to Yahoo. A gunsia, Nama the Mojanoki level. Come, gun, even your donkey gone home. We can let go, let you let your desert, so you do go visit the one song shall be genuine. To make gun, even your donkey gone to the magazine and he mango who's on your mamma. To make a go. Lucian, Luma, Yanya, the Goa, Alonso, Diana, Brida, Vondra, Gondo, Go. Neighbor, Yang, Jong, Pi, Gongo, Gongo, Bosom, Pi, Nay, Tia, Hobo, Yom, Yan, Soso, Mani, Uzin, Goranga, Le. Neighbor, Yang, Jong, Pi, Gongo, Gongo, Lai, Tuan, Nay, De, Pogo, Di. But we, Boyan, Gongo, Madu, Pi, Yavazi, Gongo, Di. เอติกุตุริเยเสชายาอ๋อเยเสควยไกญาอะลองไล่สออิตัมมิบุญญังอิตัมมิบุญญังนิพพานัตตะนิพพานัตตะติสโยอดุสัมปยังสัมปยังวิโรโรติวิโรโรติยะนิยะคุยะนิยะคุสาอาชิตะมะสาอาชิตะมะทานะทีละทานะทีละภาวนากองมุสุสุโรโก อติอติยุโลจะบางกองอิยุโลจะบางกองอิกองมุกุโตโตจังกุโตโตจังวิโรโตติวิโรโตติอุเบนาเบอุเบนาเบติเบสะโตติเบสะโตวิตุกะบางโตอิวิตุกะบางโตเกวิยามันเกวิยามันยะนิพพังโกยะนิพพังโกยะยะยะจังอะทอกปันกองติอะทอกปันกองติจะบาสีตะจีจะบาสีตะจีอิกองมุอิกองมุกุโตโพโก สิคุบวะสิชีบวะตัสสัจจะโตอภิอภะอภูอภวะสิยันตมะสัทธังวิปุงตงสะติปิปิญญะสังตัตวะอนันตะมันตะมะรุอาญะวิบังอิอตุอาภิญโลเกโตฉ่องละขังกะวะลันตวะโตอุบันตะกัง ทายกาจีอุเตจีหมองอาญะวิบาอิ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 ตงเสตะบงจินเลกงโตวินิญญะสวาตัตตวะอนันตะ
Mẹn thơm nhá đô à Nhá bí vi bá gó yi Nhá yá yu Tá đô khó chá bí lì Khó sĩ nè phía Chán má Chán tá Quán tá chá tí Chá chá bá sĩ tá tí Nhá vi Alo chán chá tí mía Khú tó Nhá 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 Yú đô mô chá bá gó lô Tantu, tantu, tantu Alo, janja da miya Kudu, miya, miya, miya Yudha muja la gola Tantu, tantu, tantu Alo, janja da miya Kudu, miya, miya, miya Yudha muja la gola Tantu Tantu, Tantu Hello, I'm not going to see the chat.